ခုတွင်းနေရဲမြင်ကွင်းတွေကစစ်တပ်ကအာဏာသိမ်းပြီးကစားဖေဖော်ဝါရီနဲ့မတ်လအတွင်းကရန်ကုန်မြို့တွင်းမှာစစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြပွဲတွေပါစစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြသူတွေဟာသူတို့ရဲ့လိုလားချက်တွေကိုငြင်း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 အော်ဟစ်တောင်းဆိုပြီးဆန္ဒဖော်ထုတ်နေကြတာပဲဖြစ်ပါတယ်အဲ့ဒီကာလတော့ကလုံလုံတက်ဖွဲ့ဝင်တွေကဆန္ဒဖော်ထုတ်သူတွေကိုတားဆီးတာရိုက်နှက်တာမျိုးမရှိသေးပါဘူး။ဒါပေမဲ့အာဏာသိမ်းပြီးတလားမပြည့်ခင်မှာပဲစစ်ကောင်စီရဲ့ရက်စက်ကြမ်းကြုတ်မှုဟာပေါ်လာခဲ့ပါတယ်။စစ်ကောင်စီစန့်ကျင်ရေးကြိုးကြော်တဲ့အနေနဲ့ဒီမိုကရေစီကိုလိုလားတောင်းဆိုသူကြောင်းသားလူငယ်တွေဟာစစ်ကောင်စီရဲ့ရဲရဲစက်စက်ဖြိုခွင်းပစ်ခတ်တာကိုခံခဲ့ရပါတယ်။ငြင်းငြင်းသာဆန္ဒဖော်ထုတ်နေရင်လည်းကြောင်းသားလူငယ်အသက်ပေါင်းများစွာဟာဒီမိုကရေစီအရေးအတွက်အသက်ပေးဆက်ခဲ့ရပါတယ်။ဒီအတွက်ကြောင့်ကြောင်းသားလူငယ်တွေနဲ့စစ်အာဏာရှင်စန့်ကျင်ရေးဆန္ဒပြမှုတွေဟာပုံစံအမျိုးမျိုးပြောင်းလာခဲ့ပါတယ်။စစ်ကောင်စီကိုလက်နက်ကင်ပြန်လည်တိုက်ခိုက်ဖို့အတွက်လွတ်မြောက်နေမျိုးကိုသွားပြီးစစ်ပညာသင်ယူနေတဲ့လူငယ်ချို့လည်းရှိခဲ့ပါတယ်။ဒါကကျွန်တော်တို့ဒီလုံခေါ်တာကျွန်တော်ဆိုကြီးကလုပ်ခဲ့တယ်။အဲဒီနောက်ပိုင်းလည်းတော့ဆက်ကိုကျွန်တော်နေတဲ့ဆန္ဒပြကျွန်တော်ထွက်လိုက်ခဲ့တယ်ဆိုပြီးဦးဆောင်တာတွေကျွန်တော်တို့ဆောင်ရွက်ခဲ့တယ်။ကျွန်တော်တို့လူငယ်တွေရောကျွန်တော်တို့ကျောင်းသားအဖွဲ့တွေရောပေါ့နော်ကျွန်တော်တို့ဦးဆောင်ပြီးလုပ်ခဲ့တာကြီးတောက်လျှောက်ပါပဲဗျ။နောက်ဆုံးမှကျွန်တော်တို့ပြစ်ခတ်မှုတွေဖြစ်ပြီးတော့အဆင်မပြေတော့တဲ့ကဏ္ဍဆိုတည်ရဲ့ချိန်မှာလမ်းကြောင်းတခြားနည်းနဲ့ကျွန်တော်တို့ဆောင်ရွက်မှရမယ်ဆိုတော့တည်ရဲ့ချိန်မှာကျွန်တော်တို့ဒီရောက်လာတာဖြစ်ပါတယ်ဒီကအဲ့ဒီတိုင်ငင်ရတော့ချက်ကိုကျွန်တော်ဆန္ဒပြပွဲမှာပါဝင်ခဲ့ပါတယ်ဗျာဟုတ်။ဒါပြင်လူငယ်ရဲ့ဒီမိုကရေစီအရေးတောင်းဆိုတဲ့ဆန္ဒပြဆိုင်းပုတ်တွေနေရာမှာတနက်နဲ့လက်လွတ်ပုံတွေကနေရာယူလာကြသလိုမြို့နယ်အချို့မှာလည်းပျောက်ကြားပုံစံလူစုဆန္ဒပြပြီးအမြင့်ဆုံးလူစုခွဲတဲ့ပုံစံမျိုးကိုလည်းရန်ကုန်မြို့မှာတွေ့လာနေရပါတယ်။နှစ်ပေါင်းများစွာဘုံသာတနက်တနေနဲ့အလန်းဝင်းနေတဲ့ရန်ကုန်လိုမြို့ကြီးတွေမှာနေ့စဉ်ရက်စက်နှီးပါဘုံသာတနက်တနေကြားနေရပါတယ်။လည်းနဲ့ပြည်စုံကိုင်ဆောင်ထားတဲ့စစ်ကောင်စီတပ်သားတွေဟာထဏဆိုင်ရာရုံးချို့မှာတက်ဆွဲထားပါတယ်။တဲအိတ်တွေမြင့်မြင့်ကင်ရင်ထားတဲ့အကာအကွယ်နောက်မှာခင်းဆောင်နေတဲ့တပ်သားအချို့ကိုရန်ကုန်မြို့မှာတွေ့လာနေပါတယ်။ခုလက်ရှိဖြစ်နေတဲ့ဘုံခွဲတိုက်ခတ်မှုတွေဟာစစ်ကောင်စီကိုလက်နက်ကင်တော်လှန်နေသူတွေရဲ့လက်ချက်ပါဝင်နေတယ်လို့အာဏာသိမ်းစစ်ကောင်စီရဲ့လက်ချက်လည်းပါဝင်နိုင်တယ်လို့သတင်းစာဆရာတဦးဖြစ်သူဦးစီသူအောင်မြင့်ကသုံးသပ်ပါတယ်။စစ်ကောင်စီလည်းလောလောဆယ်တော့လူကြီးတပ်ဖွဲ့တွေကသူတို့တွေကဖြစ်ရသည့်ဖြစ်ဖြစ်တွေကြီးလာရင်သူတို့ကအကုန်လုတ်တယ်ကုန်လို့ကျေတာကအစိုးရကတော့ဒါပြည်သူလူထုကိုဟိုပြစ်ပတ်တာတို့ဘာလို့ပေါ့နော်အဲကြားတဲ့ဟာတွေလည်းအကုန်လုတ်တယ်ဒီကဲခါကြတော့ဟိုဟိုဥစ္စာလေးကျေဒရိဒတ်ပြေးပြီးဗလာကြီးဒုက္ခဆူရင်ဒီရှူတာတွေဘာကြီးလုတ်တယ်လုတ်တော့အဲ့ဒီဥစ္စာတွေပတ်တဲ့လည်းအားလုံးကြည့်ကြည့်တကယ်နားလေတာကတာပဲပြည်သူတွေကဟိုပြဲပြီးတော့ဟိုဒီကိုပြစ်တာတွေဘာလို့ဒီလိုသွားလို့လို့ရတဲ့အခြေအနေမဟုတ်ဘူးဒီလိုကြတာရှုတဲ့သဘောပြုလို့တွေဖြစ်တယ်။ဒီလူရေးတပ်ဖွဲ့ကိုတိုက်ခိုက်မှုတွေပါနေလို့ကျဲဥစ္စာကအများကြီးကဟိုပထမပြည့်တိုင်တဲ့အဲဒီတပ်ဖြတ်ဖန်ဆီးမှုတွေကိုပထမပြည့်တိုင်တဲ့အဲအများကြီးဒီပေါ့နော်အဲဒီဘက်ကတွေလုတ်တယ်ဆိုရင်သူတို့ဘာကလက်တက်တွေပါနေလဲသူတို့ရှိတာမဟုတ်ဘူး။အဲတော့ဟိုအလွယ်တကူရတဲ့အဲဒီပစ္စည်းတွေကဆက်ဆက်ပြီးတော့လုတ်တာကတော့အဲဒီလက်လုတ်ပုံတွေကတော့ဟိုလွယ်ပဲနဲ့တူတယ်။ဆိုတော့ကပိုင်မှာလည်းပူတော့ရလာတယ်လို့ထင်ပါတယ်။တကယ်ညွန့်ညွန့်နေမှာနေထိုင်ပြီးကုမ္ပဏီဝန်ထမ်းတအုပ်ဖြစ်တဲ့မက်နဒီထွန်းကတော့ဘုံပောက်ကွဲမှုတွေနဲ့ပတ်သက်ပြီးစိုးရိမ်မှုတော့ရှိနေပါတယ်။ဒါပေမဲ့သူ့အနေနဲ့စစ်ကောင်စီကိုဆန့်ကျင်နေတဲ့သူတွေဟာအယက်သားပြည်သူတွေကိုထိခိုက်အောင်ဘုံပောက်ခွဲမှာမဟုတ်ဘူးလို့ယုံကြည်နေပါတယ်။လောက်ကျတဲ့တင်းတွေကိုဖန်တီးဖို့အတွက်အယက်သားပြစ်မှတ်တွေကိုဘုံခွဲတာမျိုးကိုအာဏာသိမ်းစစ်ကောင်စီဘက်ကသာပြုလုပ်နိုင်တယ်လို့သူကဆိုပါတယ်။အပြင်ထွက်တဲ့အချိန်တွေမှာဒီအချိန်ထိုင်တာကနေဘယ်လိုထားဆိုလို့ဟိုကကြအမိုင်းဒီကောင်နေရောအဲ့လိုမျိုးကြွားရိုက်ပါ냐တရင်နဲ့တွေ့နေရဘူးအမိုင်ပုံနာမှာဆွဲရတော့လမ်းသွားရင်းနဲ့ပါအဲ့လိုမျိုးတေထားတော့မသိဘူးလေဒါမှမဟုတ်အဲ့အနေကိုကားတက်တဲ့ရောလို့အဲ့ကားနေကြွားရောအမှန်ကျပါဆက်ထုတ်ကနေကြွားတလို့လို့နဲ့အဲ့လိုမျိုးလေဖြစ်တော့ပါဘူးလို့မမ်းမသိရော information ကြီးကြမသိရောဆိုရင်တော့ဖြစ်တာပေါ့ကိုသွားနေတယ်နဲ့ပဲနေရဘူးထောက်ကွယ်မလဲမသိရောလေအဲ့လိုမျိုးတော့ရှိအောင်ဒီမမအန်တာတော့အခုသိဖက်တန်ရုံဖြစ်တယ်လို့ဒီအမိုင်ပုံနာထားရပါ냐ဆိုတော့ဆွဲခုတည်သူတွေလုံးမဲ့ဆုံးတော့မှပဲဟွာလုံးမလို့တော့အဲ့ဒီစစ်ကြောင်စီအကျဉ်းစစ်ကြောင်စီတော့မှာပဲပေါ့နော်သူတို့ဘက်ကတခုခုအထိနောင်ပဲလုံးမှာပေါ့ဒီကြီးကြီးကြီးအထိနောင်လမ်းပေါ်မှာတော့အမိုက်ပုံနာမှာတော့လမ်းသွားလမ်းလိုက်နေတော့ဖြစ်နေတော့မထင်ပေါ့နော်ဒီမိုကရေစီနေ့ကျရွေးကောက်တင်မြောက်ထားတဲ့အရသာအစိုးရကိုဖြုတ်ချပြီးအာဏာသိမ်းခဲ့တဲ့စစ်ကြောင်စီဟာနိုင်ငံကိုအုပ်ချုပ်နိုင်စွမ်းမရှိဘဲဖြစ်နေပါတယ်အာဏာသိမ်းစစ်ကြောင်စီကိုအန်တုတိုက်ခိုက်တဲ့ဖြစ်စဉ်တွေလည်းခက်စစ်စစ်ရှိလာပြီးနောက်ပိုင်းတိတ်မကြခင်အချိန်တွင်းမှာမျိုးပြတိုက်ပွဲတွေဖြစ်လာတော့မယ်လို့ပြည်သူတွေအကြမ်းမှပြောဆိုနေတာတွေလည်းရှိနေပါတယ်ခင်ဗျာ